င်္ဂလာပါဗျာကျွန်တော်တို့ဘောလုံးစတာရဲ့ယူရိုပွဲတို့သုံးသက်ချက်စီစဉ်ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ဒီနေ့တင်ဆက်ပေးတော့မဲ့ပွဲစဉ်တွေကတော့စနေနေ့ညမှာကစားတော့မယ်ယူရို2020ရဲ့ဒီ16သိန်းရှုံးတဲ့အစစ်ပွဲစဉ်တစ်ပွဲဖြစ်တဲ့ဒီဝေးတဲ့နဲ့ဒိန်းမတ်တဲ့ပြီးတော့အီတလီတဲ့နဲ့ဒီအော်စတြီးယားတဲ့နဲ့ပွဲစဉ်တွေကိုဆွေးနွေးတင်ဆက်ပေးတော့မှာဖြစ်ပါတယ်မင်္ဂလာပါဗျာဟုတ်ကဲ့ပါဟုတ်ကဲ့ဗျာဒီနေ့ညပွဲစဉ်ကတော့တစ်ပွဲပဲရှိတယ်ပေါ့နော်ည7:00နာရီခွဲမှာတစ်ပွဲည7:00နာရီခွဲမှာတစ်ပွဲကစားတော့မယ်ပွဲစဉ်တွေကအခုဒီ16သိန်းအစစ်တွေရောက်လာပြီဆိုတော့ဒီကစားအသေးတွေခြေစွမ်းတွေလည်းကျွန်တော်တို့တိတိတော့သိခဲ့ရပြီပေါ့နော်တချို့ကတော့ရန်ကောက်တယ်တချို့ကတော့တင်မသားပဲနဲ့အုပ်စုဆက်တော့ကြံခဲ့တဲ့အသေးတွေလည်းရှိတယ်ဒီပွဲစဉ်တွေကလည်းတော်တော်လေးတော့ကြိတ်နေရှိလာခဲ့ပြီ16သိန်းရှုံးထွက်အဆင့်ဆိုတာအမားခံလို့များတဲ့အဆင့်ဖြစ်သွားပြီပေါ့နော်ဒီချိန်တွေမှာဒီမမောင်သောပွဲဖြစ်တဲ့ဒီည10:00နာရီဝန်းမှာကစားတော့မဲ့ဝေးတဲ့ဒိန်းမတ်တဲ့ပွဲစဉ်ပေါ်ကိုကိုရတာဘယ်လိုလဲမသိဘူးညာဟုတ်ကဲ့ကိုဒီပွဲကတော့2သိန်းလုံးကဒီဒုတိယနေရာတက်လာတယ်ဆိုတော့တော်တော်လေးတော့ဒီကျွန်တော်ပတ်စံမှုပြထားတာမှာတေးကြတယ်ပေါ့နော်ပြီးတော့လေဒီဝေးရဲ့ခြေသွမ်းကဒီတိတ်ပြီးတော့မဆာခက်တယ်ပေါ့နော်ပြီးခဲ့တဲ့ပွဲတွေမှာလည်းသူနည်းနည်းလေးခြေသွမ်းနည်းနည်းလေးနေတယ်ဆိုပေမဲ့ဒီတခြားတေးတော့ရောက်တော့နောင်ကန်သွားပြီးတော့သူခုစင်းလောက်ကိုရောက်လာတယ်ဒီမှာလည်းအတူတူပဲပေါ့နော်သူကဒီရှင်းရှင်းပွဲမှာဒီအဲစင်းရဲ့ပြပြကြောင်းနည်းနည်းလေးသူဖိလန်ကိုရှုံးသွားတယ်ဆိုပေမဲ့နောက်နှစ်ပွဲမှာတော်တော်လေးရုံးတယ်ဘယ်ချိန်အောင်ကျုံးသွားတယ်ဆိုပေမဲ့ဒီခြေသွမ်းကောင်းတော်တော်လေးပြတတ်နိုင်တယ်ပေါ့နော်အဲနောက်ဆုံးပွဲမှာတော့တကယ်ခြေသွမ်းကောင်းပြပြီးတော့ဒီရုရှားကိုဘိုးပြိုက်နိုင်သွားတယ်ပေါ့နော်အဲလိုအခြေအနေမျိုးမှာဒီနှစ်ပင်းလာတွေးနေရတဲ့အခြေအနေကလည်းတော်တော်လေးတော့သက်ဝင်စားရကောင်းနေပါပေါ့ဟုတ်ကဲ့ဒီဝေးတဲ့ရဲ့ဒီလူစင်းကိုကြည့်မယ်ဆိုရင်တော့ဒီအမ်ပါတူတယောက်လောက်ပဲပြီးခဲ့တဲ့တနင်္ဂနွေနေ့ကဒီအီတလီတက်ပွဲတွေမှာတိုက်ရဲ့အနေနဲ့ကြောင့်ဒီလွဲချော်မှာပေါ့နော်ဒီကစားသမားတယောက်လွဲချော်လာတဲ့အတွက်ဝေးတဲ့အတွက်တော့ပြဿနာပါတော့မရှိဘူးလို့ပြောလို့ရတယ်ဒါပေမဲ့တစ်ဖက်ကဒိန်းမတ်အသင်းကတော်တော်လေးစိတ်တက်ကြွနေတယ်လို့ပြောလို့ရတယ်နော်သူတို့အုပ်စုနောက်ဆုံးပွဲစဉ်မှာဒီရုရှားကိုပုံမှန်ဆိုတဲ့ဂုံပြက်ရလာတဲ့နိုင်ရရှိသွားတာကဒိန်းမတ်အသင်းတော့တော်တော်လေးကိုစိတ်တက်ကြွသွားစေတယ်အဲဒီစီယန်ကိစ္စကြောင့်သူတို့အသင်းစိတ်တပိုင်းထိခိုက်သွားခဲ့တယ်ဆိုပေမဲ့ဒီနောက်ဆုံးပွဲအုပ်စုပွဲစဉ်မှာနိုင်သွားတဲ့နိုင်ပွဲကြောင့်ဒီအုပ်စုအဆင့်ကနေလည်းသူတို့တက်နိုင်ခဲ့တယ်ဒီအုပ်စုအဆင့်မှာအဆင့်4နေရာဒီလိုရက်တည်နေရတဲ့ပြီးတော့အုပ်စုဒုတိယနဲ့ဒီ16သိန်းအဆင့်တွေတက်လာတယ်ဆိုတော့ဒိန်းမတ်အတွက်ကတော်တော်လေးတော့ဒီကျင်းတဲ့အားရစရာခြေနေရှိနေတယ်ဝေးတဲ့ဘက်ကိုကြည့်ရလဲဝေးတဲ့ကဒီအုပ်စုတွေမှာတိတ်ပြီးတော့ခြေစွမ်းအားရစရာရှိတယ်ပေါ့နော်တိုက်စစ်ပိုင်းခံစစ်ပိုင်းတက်တိတ်ပြီးတော့တာမန်ဆဲတော့ပဲရှိခဲ့တယ်ပဲမထင်မှတ်တဲ့သူတို့အုပ်စုကနေချွတ်လာတယ်ဒီ16သိန်းအဆင့်တွေတက်လာခဲ့ပြီးတော့အခုဒိန်းမတ်တင်နေတွေ့မှာပေါ့နော်ခြေစွမ်းပိုင်းက3သိန်းကြည့်မယ်ဆိုတော့2သိန်းကမျှတယ်လို့ပြောလို့ရတယ်ဒါပေမဲ့စိတ်သက်ပိုင်းကကြည့်လိုက်ရင်တော့ဒိန်းမတ်တင်ကဒီပွဲစစ်မှာအနေငယ်လေးတာစီရနေတယ်လို့ကျွန်တော်ထင်ပါတယ်ခင်ဗျာဟုတ်ကဲ့ဟိုဒီဒီဒိန်းမတ်ပေါ့နော်ဒိန်းမတ်ရဲ့ဂိုင်းလူရှင်ကိုပြောမယ်ဆိုတော့ဒီခုနပြောခဲ့တဲ့အဲဆင်ပေါ့နော်အဲဆင်တယောက်ပဲဒိန်းတွေလွယ်မယ်ဒီပွဲထွက်လာနိုင်တဲ့လူချင်းကိုဆက်ပြောမယ်ဆိုတော့ဂိုးမနေရာမှာတော့ဒီဒူဝိုင်းဂိုးမဒီချက်မိုက်ပဲပေါ့နော်ကစားကွက်ကတော့ဒီ3-4-1ပေါ့နော်3-4-1ပုံစံနဲ့ကစားလာနိုင်တယ်ဒီနောက်ထပ်လူ3ယောက်နေရာမှာတော့ပဲစီကတ်ရဲ့ခကြရဲ့ဒီခရစ်စတီယန်ဆန်ပေါ့နော်ဒီကွင်းတဲ့လူ4ယောက်နေရာမှာပေါ့နော်ဒီမာဟေးဒီရဲ့ဒီဝေါ့ပြရဲ့ဒီလာနေရဲ့ဝက်ဆိုတော့တန်ရဲ့ဝက်စီရှိမယ်ဝဲလေတက်ရှိ3ယောက်နေရာမှာတော့ဒီ breakaway ရဲ့ dance ကရဲ့ဒီ boss ရဲ့ပေါ့နော် dance ကဆိုလည်းပြီးခဲ့ပွဲတော်တော်လေးခြေသွမ်းပြပြီးတော့ဒီpressure လောက်တော့လုံးဝကိုပြမွေးလောက်သွားတော့ကစားသွားတယ်ပေါ့နော်အဲတော်တော်လေးကောင်းတယ်ပြီးတော့ boss ဆိုလည်းဒီသူ့ရဲ့ဂိုးကိုကြည့်လိုက်မယ်ဆိုတော့သူ့ရဲ့ဝါရေးမှုပေါ့နော်တက်ခဲ့ပေမဲ့ဒီရင့်ကျက်မှုပြပြီးတော့သူလုံးဝကိုဂိုးသွင်းသွားတယ်ပေါ့နော်အဲဒီအခြေအနေကြောင့်ဒီလူချင်းကလည်းအဲစေမပါဘူးဆိုပေမဲ့တော်တော်လေးတော့တောင်းနေတဲ့လူချင်းလို့ကျွန်တော်ပြောချင်ပါတယ်ဟုတ်ကဲ့ဗျာဒီဝေးတဲ့ဒီပွဲထက်လူစင်းကိုကြည့်မယ်ဆိုရင်လည်းဒီပြီးခဲ့တဲ့ပွဲစဉ်တွေကလာတော့အများစုပဲပြန်ပါလာနိုင်တယ်ဂိုးသမားနေရာမှာတော့ဒီပေါင်းဂိုးသမားဟောက်တဲ့ဒီတန်နီဝါပေါ့နော်ခန်းစစ်4ယောက်တွဲနေရာမှာတော့ဒီတော်တင်ယန်ပဲနောက်ခံလို့ပန်ဒေးဗစ်ပြီးတော့ရိုဒိုပြီးတော့မန်ဖန်ပြီးတော့ရောဘတ်ပဲပေါ့နော်ဒီကွင်းလန်တွဲဘက်ကိုကြည့်မယ်ဆိုရင်လည်းသူဝေးတဲ့အဓိကအားလာကြကွင်းလန်ပေါ့နော်ကွင်းလန်မှာဆိုလည်းဒီ Grabbe ရှိမယ် Morel ရှိမယ် Allen ရှိမယ်ပြီးတော့ Ramsey ရှိမယ်ညာတောင်ဘက်မှာဆိုလည်းManchester United ညာတောင်ဘက်ကလာဒန်နီယယ်ချင်းရှိမယ်တက်စစ်ပိုင်းမှာတော့ကီပါမိုးပေါ့နော်ကီပါမိုးကလည်းပြောရတယ်သူလွန်ခဲ့တဲ့3နှစ်လောက်ကမှဒီအပျော်တမ်းကြီးရကလာမှကြောက်ဖြစ်တော့အခုချိန်မှာတော့ဝေးလေစင်နေတယ်ဒီဗီဒီယိုကတော့ဂိုးသွင်းနိုင်သွားပြီပေါ့နော်ဒီလိုကစားသမားကောင်းတွေပါဝင်နေပြီးတော့သူတို့တင်းကစားဘောကလည်းဒီ4-5-1ပေါ့နော်ပွဲရတော့ဒီကထားပြီးတော့တက်စစ်ကကီပါမိုးကိုသူတို့ပတ်မိုးပေးတဲ့ပုံစံတောင်ပန်တွေကနေပြီးတော့တောက်လျှောက်ဂိုးစီးတဲ့ဆွဲပြီးတော့တိုက်ခိုက်ဂိုးသွင်းကိုကြိုးစားတဲ့ပုံစံပေါ့နော်ဒီကစားဘောပုံစံကိုပဲကျွန်တော်တို့ဒီဗီဒီယို16သိန်းစင်းကလည်းထပ်ပြီးတော့မြင်တွေ့ရဖို့ရှိတယ်ဝေးတဲ့အုပ်စုစစ်ရလက်တွေကိုကျွန်တော်ပြန်ကြည့်လိုက်မယ်ဆိုတော့တိတ်တော့မစိုးဘူးလို့ပြောလို့ရတယ်เนาะအရန်ဆိုပြီးတော့မဟုတ်ဘူးသူတို့ဒီဆွစ်ဇာလန်ကို1-1အဖွင့်ပွဲတွေမှာ1-1တေးကြသွားတယ်ဒါပေမဲ့တူရကီကို2-0နဲ့ပြန်နိုင်သွားတယ်ပေါ့နော်ပြီးတော့အီတလီကိုလည်း1-0နဲ့ရှုံးသွားတယ်
ဒါပေမဲ့အဲ့ပွဲစဉ်မှာဝေးတဲ့ခြေစွမ်းမှာကျွန်တော်မြင်တွေ့ရတယ်လို့ပြောရမှာဗျာဘာလို့လဲဆိုတော့ဒီသူတို့အစုအစစ်ပွဲစဉ်တွေမှာရုံးကန်ကြရတဲ့ပြောင်းကိုအီတလီနဲ့ပွဲမှာသူတို့စွမ်းကိုကစားသွားတယ်ဒီကွင်းလယ်ဒီအမ်ပါလူထောက်ခံရတဲ့ချိန်ကလာဒီဝေးတဲ့ခြေစွမ်းအနေငယ်လေးကြာသွားတယ်ပေါ့နော်အဲ့အတွက်ကြောင့်သူတို့အနေနဲ့ဒီလက်ရှိအီတလီရဲ့နောက်အဆင့်2နေရာနေပြီးတော့အုပ်စုရဲ့ဂျိုမီတီ16တဲဆက်ကိုတက်လာတယ်ပေါ့နော်ဟုတ်ကဲ့ကိုဒီနှစ်သိန်းရဲ့အဓိကဟိုအပြိုင်မှုပါပေါ့နော်ပြစ်လာမှာကတော့ဒီခုနပြောခဲ့လို့ဟိုပြောခဲ့လို့ကွင်းလယ်ပေါ့နော်ကွင်းလယ်ဘက်မှာဒီဝေးစွာကလုံးဝကွင်းလယ်ကတောင်းတယ်ဒီအယ်လန်တို့ဒီဝန်ဆေးလို့ရှိနေတော့ပြီးတော့ဒီဘက်မှာလည်းကြည့်မယ်ဆိုရင်ဒီငမေတို့ကလာမှာပေါ့နော်ဟိုကျက်တို့ဒီလာလေးတို့ရှိနေဆိုတော့ဒီတကယ်တမ်းဒီအပြိုင်မှုကတော့ကွင်းလယ်မှာဖြစ်လာဖို့ရှိတယ်ပြီးတော့လည်းဒီပြည်မှုပိုင်းရတယ်တိတ်ပြီးတော့မကွာဘူးဆိုတော့တူးနေတယ်ပေါ့နော်နှစ်တင်းလုံးကသူမတာကူလာနေသားမှာပေါ့နော်ဘယ်တင်းနိုင်ရမလဲသူပဲပြောတာတော့တော်တော်လေးတော့သိလို့ကြတော့ကောင်းတယ်ဒီဟတ်တို့ကနေရာမှာအနေထားမှာကြည့်မယ်ဆိုတော့လည်းဒီတိတ်ပြီးတော့မကွာဘူးပေါ့နော်ဒိမတ်က2ပွဲနိုင်တယ်ဒီဝေးစ်က1ပွဲနိုင်တယ်ပေါ့နော်အဲ့ဒီအနေထားမှာဒီပွဲရဲ့အဖြေရပေါ့နော်ဘယ်လိုလာမလဲဆိုတာတော့ဘယ်လိုမှတော့အရင်တော့ခံမှန်းလို့မရဘူးဒီနေတာကိုဆက်ပြောမယ်ဆိုတော့ဒီဒိမတ်ကပေါ့နော်ဒိမတ်ကပေးထားတယ်1ပေါင်း80ပေါ့နော်ကိုပေါင်းကြီးကတော့2ပေါင်း30ရတယ်ကိုနှစ်လုံးသိပေါ့နော်အဲ့လိုအနေထားမှာကျွန်တော်ကတော့ဒီဒိမတ်ပေးထားကြီးကတော်တော်လေးပြေးနေပြီးတော့လည်းစိတ်ဓာတ်ပိုင်းရတယ်ဒိမတ်ကတော်တော်လေးတာနေတဲ့အနေထားမှာကျွန်တော်ကတော့ဒီပွဲမှာဒိမတ်ပေါ့နိုင်ရပြီးတော့နောက်ဆက်တက်သွားမယ်လို့ကျွန်တော်ထင်ပါတယ်ဟုတ်ကဲ့ဗျာဒါကတော့ဒီကျွန်တော်ရ10နာရီဝမ်းမှာစားမဲ့ပွဲစဉ်ပေါ့နော်ဒီ10နာရီဝမ်းမှာစားမဲ့ပွဲစဉ်ကလည်းပွဲစဉ်တော့ပွဲပါပဲဒီအီတလီနဲ့အော်စတြီးယားတဲ့တော့ပွဲစဉ်အီတလီကအားလုံးသိတာတဲ့အတိုင်းပဲချန်ပီယံတက်ပြေးနေတဲ့တင်တဲ့အော်စတြီးယားကကြတော့ချန်ပီယံတင်ပေါ့နော်ကျွန်တော်တို့ဒီပြိုင်ပွဲအစတင်ကြီးကခံမှန်းခဲ့တဲ့မှာတူရကီတို့အော်စတြီးယားတို့ချန်ပီယံတင်နေတယ်ကျွန်တော်ခံမှန်းခဲ့ကြရပါတော့တူရကီကတော့မထင်မှတ်ပဲနဲ့ခြေစွမ်းစိုးစိုးရွားရွားနဲ့သူတို့အုပ်စုအဆင့်ကလည်းကျဲရခဲ့တယ်ဒါပေမဲ့အော်စတြီးယားကတော့လုံးဝခြေစွမ်းကောင်းတွေပြတာပါရောနော်သူတို့အသင်းရဲ့ခြေစွမ်းကဒီအုပ်စုအဆင့်မှာမတည်ငြိမ်ခဲ့ဘူးဆိုပေမဲ့နောက်ဆုံးပွဲစဉ်မှာတော့တော်တော်လေးကိုကောင်းသွားတယ်သူတို့အသင်းရဲ့ခြေစွမ်းမှလည်းကျွန်တော်မြင်တွေ့ခဲ့ရတယ်နော်အထူးသဖြင့်စိတ်သက်ပိုင်းဒီအလားပါဦးဆောင်လာတဲ့အော်စတြီးယားရဲ့ကန်ဆယ်တဲ့ကွန်လယ်ကတော်တော်လေးကိုစိတ်သက်ပိုင်းကောင်းလာတာတွေ့ရတယ်အသင်းရဲ့စွမ်းဆောင်တွေကောင်းတဲ့ကစားပြီးတော့အခုဆိုရင်ဒီ16တဲ့စစ်တီတက်လာတယ်ပေါ့နော်ဒီပွဲစဉ်ပေါ်မှာဟုတ်ပြရတာဘယ်လိုမြင်လဲသိပြီလားဟုတ်ကဲ့ဟိုဒီပွဲကဒီခုနပွဲတော့အများကြီးကောင်းလာဖို့ရှိတယ်ပေါ့နော်အီတလီကလည်းကိုပြောခဲ့တယ်ပေါ့နော်ဒီတော့6ဗန်အုပ်စုပွဲစဉ်3ပွဲ3နိုင်ပြီးတော့ဒီအဆင့်ကိုရောက်လာတယ်ဆိုတော့တူးချွေခြေသွားပေါ့နော်ဝေးပဲတရားလို့ရှိဘူးအော်စီယာကိုကြည့်မယ်ဆိုရင်သူနေတာလန်ကိုရှုံးတယ်ပေါ့နော်အဲ့ဒါတော့ရှုံးတယ်ပြီးတော့နောက်ပွဲကိုနိုင်တယ်နိုင်ပြီးတော့တက်လာတယ်ဆိုတော့သူခြေသွားရပုံမှာလည်းတိတ်ပြီးတော့ပြောကြလို့တိတ်မရှိဘူးပေါ့နော်အခုပဲပြောမှာကဒီလက်ချစ်မှုအတော်တူပဲပေါ့နော်နည်းနည်းလေးသူကတော့ခွင့်ရေးတွေနည်းနည်းဖြုံးနေလို့ဖြစ်နေပေါ့နော်ဒါပေမဲ့ဒီလိုပွဲမျိုးမှာအရှိပွဲမျိုးမှာကိစ္စမရှိပေမဲ့ဒီအီတလီလိုတင်းမျိုးပြီးတော့ဒီတက်တင်ရှုံးထွက်လို့တင်းစင်မျိုးရောက်လာတဲ့အချိန်မှာပေါ့နော်တိတ်ပြီးတော့ဒီဖြုံးတီးလို့တော့မရဘူးပေါ့နော်ခွင့်ရေးနည်းနည်းလေးသုံးချနိုင်တာလည်းဒီအီတလီဘက်ကိုလည်းရိုစီယာကလည်းကိုတွင်းနိုင်မှုရှိတယ်ပြီးအီတလီမှာပေါ့နော်အဓိကခံစစ်မှုချီလီမပါဘူးဆိုတော့ဒီရိုစီယာအနေနဲ့နည်းနည်းလေးပေါ့နော်ခံစစ်တက်စစ်ပိုင်းနည်းနည်းလေးခွင့်ရေးရနိုင်တဲ့ဒေသမှာအနော်တိုဝင်းနေနဲ့ဒီချွေတန်းမှုခွင့်ရေးတွေသုံးချနိုင်မယ်ဆိုတော့ဒီရိုစီယာလည်းကျွန်တော်ဘိုးရနိုင်တယ်ကျွန်တော်ထင်တယ်ဟုတ်ကဲ့အီတလီအသင်းရဲ့လူစင်းကိုကြည့်လိုက်မယ်ဆိုတော့လည်းဒီကခံစစ်မှုပြတဲ့ GL တွေပေါ့နော်သူလည်းပါဝင်နိုင်ဖို့မသိကြဘူးနောက်ထပ်ပါဝင်ဖို့သိကြရဲလားပါတော့ဒီ Pellegrini ပေါ့နော် Pellegrini ကလည်းဒီပွဲစဉ်မှာတန်ရာကြောင့်ပါဝင်နိုင်မှာမဟုတ်ပဲနဲ့Florence ကလည်းတန်ရာကြောင့်ပါဝင်နိုင်မှာမဟုတ်ဘူးနော်ဒီကစားသမားတွေရဲ့နေရာမှာပေါ်တက်လာတဲ့ကစားသမားတွေကတော့ဒီဘိုးကန်စစ်နေရာမှာဆိုရင် GL ရဲ့နေရာကို Bastoni တို့ကအစာရီကအစားတုံးပြီးတော့ပါဝင်နိုင်တယ်ပြီးတော့ဒီညတော့မှဒီ Florence ရဲ့နေရာမှာဆိုရင်လည်းဒီ Lawrence လိုကစားသမားမျိုးရှိတယ်ပေါ့နော်အဲ့ဒါဒီပွဲစဉ်အတွက်ဒီကမ္ဘာပွဲတက်လူစင်းလို့ပြောရမှာဆိုတော့သူတို့ပုံမှန်ပွဲတက်နေကြလူစင်းဖြစ်တဲ့ဒီ 4-3-3 ကိုပဲဆက်ပြောဒီမြတ်မစီနီနဲ့သုံးပြလာနိုင်တယ်ဂိုးသမားနေရာမှာဒီတိုနာရာမှာနောက်တန်းနေရာမှာစပင်နာဆိုလာပြီးတော့ဒီ GL နဲ့နေရာမှာဘတ်တိုနီတို့မှအစားပြီးပေါ့နော်ဒီကစားသမားတယောက်ပွဲထွက်လာနိုင်မယ်ပြီးတော့ရင်နောက်တစ်ယောက်ကဒီဘိုလိုချီကတော့ထောက်တဲ့ပွဲထွက်မယ်ညာနောက်မှလည်းဒီလော်ရန်ဆိုပွဲထွက်လာနိုင်တယ်ပေါ့နော်နောက်ပြီးတော့ဒီယူ2010မှာဒီအီတလီကအကောင်းဆုံးကွင်းလယ်ဒီတော်တော်လေးခြေစွမ်းပြတယ်ပေါ့နော်တို့ပြဒီဘာရီလာနဲ့ဂျော်ဂျင်ကိုအတွဲကအုပ်စုပွဲတွေတောက်လျှောက်မှာသူတို့ကစားလာခဲ့တယ်ပြီးတော့ဘာရီတီပါဝင်လာတယ်ပေါ့နော်ဒါဒီအုပ်စုနောက်ဆုံးပွဲတွေမှာဘာရီတီပါဝင်လာခဲ့တဲ့အတွက်အီတလီရဲ့ကွင်းလယ်တော်တော်လေးကိုကောင်းလာတာတွေ့ရတယ်ဘာရီတီမပါဝင်ခင်ကလည်းဒီလိုကာတယ်လီကစားခဲ့ပြီးလိုကာတယ်လီဆိုဂိုးတွေပါတော့တဲ့အကြည့်ကိုကောင်းတယ်ပေါ့နော်အဲ့တော့ကြောင့်အီတလီရဲ့ကွင်းလယ်ကအရန်ပြီးတဲ့နိုင်တဲ့ဖြစ်ဖြစ်လောကကောင်းဟို
ကမ္ဘာစိတ်မီရခါသမားတွေပိုင်ဆိုင်ထားတယ်ပေါ့နော်ဒါပြီးတော့တိုက်စစ်ပိုင်းမှာဆိုတော့ဒီ Asian နီ Immobile နဲ့ Vardy ပေါ့ဒီကစားသမား3ယောက်က Italy ရဲ့တိုက်စစ်ကိုလုံးဝကိုစိတ်ချရတဲ့အထိကောင်းပုံနေတယ်ပေါ့နော်အဲဒါကြောင့်လို့လဲ Italy ကဒီအုပ်စုပွဲစဉ်တွေမှာဆိုရင်လည်း3ပွဲလား3ပွဲနိုင်ပေးဖို့လုံးဝမရှိဘူးဒါဒီမှတ်တမ်းက Euro 2010ရဲ့တမိုင်းတစ်လျှောက်ပါဒါပထမဆုံးရရှိခဲ့တဲ့မှတ်တမ်းပေါ့နော်ဒီချက်တွေကြောင့် Italy ကအခုဆိုရင်ဒီ Euro 2010 Champion ဖြစ်လာနိုင်တယ်လို့တော့ခံမှန်းမှုတွေရှိနေတယ်ပြီးတော့နောက်ဆုံး9ပွဲကိုလည်း6ပွဲကိုကလေးရှိရတာဆိုတော့ဒါကြီးကအီတလီလိုအသင်းမျိုးအတွက်တော်တော်လေးကိုကောင်းမလာတယ်လို့ပြောလို့ရတယ်ပေါ့နော်ပြီးခဲ့တဲ့နှစ်ပိုင်းတွေပြိုင်ပွဲတွေမှာအီတလီရဲ့ခြေစမ်းကတော်တော်လေးကျဆင်းသွားခဲ့တယ်လူငယ်မျိုးဆက်တွေပျောက်ဆုံးမှုတဲ့လူအီတလီကလုံးဝကိုနေပါသွားခဲ့တဲ့အချိန်ဒီမှာဒီနှစ်မှာတော့လူငယ်ကစားသမားတွေတွေးတဲ့လောင်းလာပြီးတော့အီတလီရဲ့လူစင်းကတကယ်ကိုအင်အားအတောက်တင်းတဲ့ Euro 2010ကိုပြန်လာတဲ့အတွက်ကြောင့်သူတို့အသင်းနဲ့ဒီနှစ်ထဲမှာပြောရရင်တော့ဒီဖန်ဘိုးလူဝဲကြီးတော့တက်နိုင်တယ်လို့ကျွန်တော်ထင်ပါတယ်ခင်ဗျ။ဘော်ဒီယာရဲ့ဒီရန်ရန်လူစီကိုဆက်ပြောမယ်ဆိုတော့ဒီကွင်းလေလူပန်းကာလာကတော့ပြီးခဲ့တဲ့ပွဲမှာကိုတွင်းတယ်သူကတော့မတိမချဖြစ်နေတယ်ပြီးတော့နောက်တစ်ယောက်ကတော့ဒီ line မှာပေါ့နော်။နောက်ကွင်းလေလူ line မှာသူကလည်းဒီမတိမချဖြစ်နေပေါ့နော်။ပွဲထွက်လာတဲ့လူစင်းကတော့ဒီဒီနေ့3တက်ပေါ့နော်ပုံမှန်အတိုင်းပဲပွဲထွက်လာနိုင်တယ်။ဘုံမရတော့ဘာချန်ဒီနောက်ကလူ၄ယောက်နေရာမှာတော့အဲမာရဲ့ဒီဟင်တီကာရဲ့ဒီဒရာဂိုဘေးရဲ့လိုင်းနာရဲ့ပေါ့နော်။ပွဲလေအထိုင်နှစ်ယောက်မှာတော့ဝီလေးရဲ့ဒီအီချာကာရဲ့ပေါ့နော်ဒီလက်စစ်ပေါ့နော်ဒီနောက်ကျန်တိုက်စစ်ကတော့ဒီစပိစာပေါ့နော်နာမည်ကြီးကလာသမားစပိစာဦးဆောင်မယ်ပြီးတော့ဒီဘက်ကြက်မှာတော့ဒီအလာဗလာနဲ့ဒီရှယ်ကယ်ပါပေါ့နော်သူကတော့တို့ရှိဖို့များပြီးတော့ဒီလက်စစ်အထောင်တက်စစ်မှာတော့ခုနကကျွန်တော်ပြောခဲ့တဲ့ဒီအတော်တိုပေးပေါ့နော်အတော်တိုပေးကအထောင်တက်စစ်မှာကလာလာနေတယ်ခုနကကျွန်တော်ပြောခဲ့လို့ပေါ့နော်ဒီကွင်းတဲ့ဒီအော်စီယာရဲ့တိုက်စစ်ပါနည်းနည်းလေးကိုရနိုင်တယ်ဒါပေမဲ့ဒီအဓိကကတော့ဒီတိုက်စစ်မှုအတော်တိုပေးပေါ်မှာတော်တော်လေးမူတည်နေတယ်ကျွန်တော်ပြောချင်တယ်ပေါ့နော်အဓိကကတော့ဒီလာဘာနဲ့ဒီရှက်ကလာပေါ့နော်ဒေါ်မန်တွေကဒီဖြစ်တဲ့မော်ဒယ်တော်တော်လေးကောင်းတယ်ပြီးတော့လည်းတမြန်တိုက်စစ်တွေမှာပေါ့နော်အဓိကကြားတဲ့ဒီချက်ပစ်စာကလည်းနောက်မို့တော်တော်လေးကောင်းတဲ့နေသားမှာအတော်တိုပေးနေတဲ့ဒီမပြုံးတီးတတ်ဖို့မပြုံးတီးပြီးဖို့တော့လိုတယ်ပေါ့နော်အီတလီကြောင့်ပြောမယ်ဆိုတော့အီတလီကခုနကပြောခဲ့တယ်ပေါ့နော်ဒီကွင်းဆက်ပိုင်းမှာလည်းကွင်းဆက်ပိုင်းမှာတိုက်စစ်ပိုင်းမှာနောက်မှဒီမှာဒီရွေးချယ်ကြရမ်းများတယ်ပြီးတော့လည်းအကုန်လုံးက positive ပြည့်တဲ့ကစားသမားတွေပဲဆိုတော့တိတ်ပြီးတော့ပြောကြမရှိဘူးပြီးတော့နောက်ပိုင်းမှာပေါ့နော်ဒဏ်ရာရနေတယ်ဗါလေဒီပေါ့နော်ပြီးခဲ့တဲ့ပွဲမှာပါဝင်လာတယ်ပြန်လည်းပါဝင်လာတယ်ပေါ့နော်ပါဝင်လာပြီးတော့ပါဝင်လာတဲ့ပွဲမှာတော်တော်လေးချိန်သွင်းပြသွားတယ်ပေါ့နော်အဲ့လိုအနေအထားမျိုးမှာဒီပွဲမှာကွင်းလက်ပိုင်းညာပေါ့နော်ပုံမှန်အနေထားပေါ့နော်ဒုက္ခတဲ့လီယိုဒုက္ခတဲ့လီဂျော်ဂျီကိုပါရလာတွဲလာဒီပါရလာနေရာမှာပါရလီထည့်မလားပေါ့နော်နီးပြမန်စီတီနဲ့နည်းနည်းလေးတော့ဒီစဉ်းစားကြတော့ရှိတယ်ပေါ့နော်အဲ့ဒီအချိန်တွေမှာဒီအီတလီရဲ့ဟိုအချက်လက်တွေဖတ်ပြောမယ်ဆိုတော့အီတလီကဒီနောက်ဆုံး73ပွဲတက်ကိုနိုင်တာတယ်ပေါ့နော်73ပွဲတက်တောင်နိုင်တာတယ်ပြီးတော့လည်းဒီနောက်ဆုံး9ပွဲမှာ6ပွဲအထိကိုသူကလေးရှိရတာပေါ့နော်ခိုင်စင်ပိုင်းတော်တော်ဒီကောင်းမွန်လာပြထားတာတယ်အဲ့လိုအနေထားမှာဒီစင်လာရအောင်ဆက်ပြောမယ်ဆိုတော့အီတလီကအော်စီယာကိုနောက်ဆုံး5ပွဲတက်ပေါ့နော်ရှုံးပွဲမရှိအောင်ကစားထားတယ်ဆိုတော့အကုန်လုံးပေါ့နော်စင်လာရအောင်ချွေသွန်းရအောင်အီတလီကတော်တော်လေးတာနေအောင်တင်ရတယ်ပေါ့နော်အခုကအီတလီနောက်ဆုံးတက်ဖို့များနေတယ်ကျွန်တော်ထင်ပါတယ်ဒီနေ့တဲ့အုပ်စုတွေခြေစမ်းတို့ပြန်ကြည့်မယ်ဆိုတော့တော်တော်လေးအားရဖို့ကောင်းတယ်အထူးသဖြင့်အီတလီပေါ့နော်အီတလီဆိုရင်ဒီတိုက်စစ်ပိုင်းရောခက်ဆက်ပိုင်းရောအရင်ကောင်းတယ်သူတို့ဒီကစားခဲ့တဲ့ပွဲစဉ်တွေကိုပြန်ကြည့်မယ်ဆိုတူရီကိုတွေးစင်းနဲ့နိုင်တယ်ဆွစ်ဇာလန်ကိုလည်းတွေးစင်းနဲ့နိုင်ပြီးတော့ဝေးကိုတော့နောက်ဆုံးပွဲစဉ်မှာတဝမ်းစီးနဲ့နိုင်တယ်ပေါ့နော်ဒီရလာတွေကိုပြန်ကြည့်မယ်ဆိုအီတလီရဲ့တိုက်စစ်ပိုင်းကလည်းအရင်ကအားကိုးရတယ်လို့ကျွန်တော်တို့ထင်တယ်ပြီးတော့နောက်တဲ့ဒီတစ်ဖက်ကဒီအော်စတြီးယားပေါ့နော်အော်စတြီးယားကလည်းဒီအုပ်စုတွင်းထဲမှာတိတ်ပြောအရန်အကောင်းကြီးမဟုတ်ဘူးဆိုပေမဲ့သူ့ခြေကတာမန်ထက်တော့ပိုတယ်ပေါ့နော်ဒီမြောက်မက်ဆီဒိုနီးယားအသင်းကို3-1နဲ့နိုင်တယ်နယ်သာလန်ကို2-0နဲ့ရှုံးပြီးတော့နောက်ဆုံးပွဲစဉ်ယူကရိန်းကိုမတင်မဲ့နဲ့1-0နဲ့နိုင်သွားတယ်ပေါ့နော်အားလုံးထင်တာကဒီပွဲစဉ်မှာယူကရိန်းကိုနိုင်တယ်လို့ပဲထင်ခဲ့ပေမဲ့ဒီဘန်ကာနာရဲ့တလုံးလုံးဂိုးနဲ့အော်စတြီးယားကယူကရိန်းကိုနိုင်ပြီးတော့အခုဆိုဒီယူ16တင်စစ်တီတက်သွားတယ်ပေါ့နော်ဒီချင်းလေးကိုကြည့်ချင်းအပြင်တသေးစလုံးရဲ့ခြေစားကကောင်းတယ်ဆိုပေမဲ့အီတလီကပိုကောင်းတယ်ပေါ့နော်အဲ့အတွက်ကြောင့်ဒီပွဲစဉ်ကလည်းတော်တော်လေးတော့ကျိတ်နေရှိတယ်မယ်လို့ကျွန်တော်တို့ထင်ပါတယ်ဗျ။ဟုတ်ကဲ့ဒါကတော့ကျွန်တော်တို့ဒီပွဲစဉ်အတွက်ဘောဆွေးနွေးသုံးသပ်ပေးကြပါတော့။ဒီခြေစွမ်းတွေအသေးပွဲတက်လူစင်းနဲ့တရားလူစင်းတွေကိုကျွန်တော်တို့သုံးသပ်ပေးတာဖြစ်တယ်။ဒီပွဲစဉ်အတွက်ကိုကြေးနေတာဘယ်လိုမျိုးပေါက်လဲဆိုတော့ကိုယ်ကပြောရအောင်ဗျာ။ဟုတ်ကဲ့ကိုဒီကြေးနေထားမှာတော့လက်ရှိပေါ့နော်လက်ရှိမှာတော့တစ်လုံးသေးရတယ်အခုဆိုတင်းနှုတ်30ဘုံကြီးကတော့တင်းနှုတ်တော့40ရတယ်အခုဆိုတင်းနှုတ်50ပေါ့နော်။အဲ့ဒီကိုကြေးနေထားရဆိုတော့စတဲ့ပြောခဲ့လို့ပေါ့နော်ဒီအော်စီယာအနေနဲ့ဒီသုံးသက်ပိုင်းကနည်းနည်းလေးကောင်းမယ်ဆိုရင်ဒီနေတော့ပေါ့နော်တကူတော့ပြန်ရနိုင်တာဖြစ်တဲ့အတွက်ပြီးတော့လည်းကိုကောင်းကြီးကလည်းတက်လာတယ်အဲ့လိုရှင်မျိုးမှာကျွန်တော်ကတော့ဒီဘွဲကအပြန်အလှန်တွင်းကိုမြင်ရမယ်ကိုးပေါ်မှာတင်တဲ့အတွက်ကျွန်တော်ဘိုးဘော်ကိုကြိုက်ပါတယ်ဟ
ဟုတ်ကဲ့ပဲဒါတော့ကျွန်တော်တို့ဒီစနေနေ့ညမှာကစားသွားမယ်စနေရိုးစစ်ကြောက်တဲ့ဆင်းရဲ့ပထမဆုံးပွဲစဉ်နဲ့ပွဲပဲเนาะဒီပွဲစဉ်အကြောင်းကိုကျွန်တော်ညီကိုညမှာအခုလိုမျိုးဆွေးနွေးသုံးသပ်ပေးခဲ့တာပဲဖြစ်ပါတယ်ခင်ဗျာဒီနောက်ထပ်ဒီရိုးစစ်ကြောက်တဲ့ဆင်းရဲ့ပွဲစဉ်တွေလည်းရှေ့မှာရှိအောင်မှာဖြစ်တဲ့အတွက်ကျွန်တော်တို့ဒီဘောလုံးစတာကနေပြီးတော့ယူရိုပွဲချုပ်သုံးသပ်ချက်စီစဉ်နေတယ်နောက်ရက်တွေမှာလည်းဆက်လက်ပြီးတင်ဆက်ပေးတော့မှာဖြစ်လို့ပေးတဲ့များအားလုံးကိုကြည့်ရှုဖို့အတွက်ဖိတ်ခေါ်လိုက်ပါခင်ဗျာကျွန်တော်တို့ရဲ့ဒီဘောလုံးစတာတင်ဆက်ပေးနေတဲ့စီစဉ်တွေကိုဘောလုံးစတာ application YouTube channel နဲ့ Facebook စာမျက်နှာတွေကနေပြီးတော့အစစမပြတ်စောင့်မျှော်ကြည့်ရှုနိုင်ပါတယ်လို့ဒီကနေပြီးပြောကြားလိုက်ချင်ပါခင်ဗျာယူရိုများတွေကိုဘောလုံးစားတဲ့သူဖျက်လိုက်ရအောင်လူ2020ရဲ့သတင်းရေးစုံလင်ကို Wallstar application ကနေမကြခင်မှာတင်ဆက်ပေးအောင်မှာဖြစ်တဲ့အတွက်ယူရို2020ရဲ့ up to date သတင်းတွေကိုလက်မလွတ်ရလေအောင် MPD ဖုန်းနံပါတ်နဲ့811ကို DD လို့အခုပဲ message ပေးဖို့ပြီးတော့ Wallstar application ကိုအခုပဲအသုံးပြုလိုက်ရအောင်